ကျွန်တော်တို့နေထိုင်ရာပတ်ဝန်းကျင်ဟာအယောင်တွေမျိုးစုံနဲ့ဖွဲ့စည်းတည်ဆောက်ထားတာဖြစ်ပါတယ်။ဒါကြောင့်ပုံဆွဲတဲ့လူတိုင်းဟာအယောင်တွေနဲ့ရင်းနှီးနေဖို့လိုအပ်ပါတယ်။ဒီနေရာမှာခဲပတီဆွဲတဲ့လူတွေလည်းအပါအဝင်ဖြစ်ပါတယ်။ပုံမှန်ဆိုရင်တပ်ပုံတွေကိုအဖြူမဲပြောင်းပြီးတော့ပြန်ပြီးကူးဆွဲလို့ရပေမဲ့ live drawing နဲ့လက်တွေ့အပြင်မှာရေးဆွဲတဲ့အခါအယောင်နဲ့အရာဝတ္ထုတွေကိုအဖြူမဲပြောင်းပြီးတော့ပြန်ရေးရတဲ့အတွက်အယောင်တွေအကြောင်းကိုတည်ထားဖို့လိုအပ်လာပါတယ်။အယောင်တွေအကြောင်းကိုတည်ထားမှာထုံးမမှန်ကန်ကန်နဲ့လှလှပပရေးဆွဲနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုမှာကတော့အယောင်တွေအကြောင်းကိုပြပြပေးတော့မှာပဲဖြစ်ပါတယ်။အရင်ဆုံးရိုးရှင်းတဲ့အချက်လေးတွေနဲ့စလိုက်ကြရအောင်။ပကြီးပညာရက်မှာအနီရောင်အဝါရောင်နဲ့အပြာရောင်တွေဟာမူလအယောင် primary colors တွေဖြစ်ကြပါတယ်။ဘာကြောင့်လဲဆိုရင်အဲ့ဒီအယောင်တွေရအောင်တခြားဘယ်အယောင်တွေမှရောဆက်လို့မရဘဲနဲ့မူလအတိုင်းတည်ရှိနေလို့ပါ။မူလရောင်တုံးရောင်ကိုအသုံးပြုပြီးအခြားအယောင်များစွာကိုဖန်တီးနိုင်ပါတယ်။အနီရောင်နဲ့အဝါရောင်ကိုရောလိုက်ရင်လိမ္မော်ရောင်ဖြစ်လာပါတယ်။အဝါရောင်နဲ့အပြာရောင်ကိုရောလိုက်ရင်အစိမ်းရောင်ဖြစ်လာပြီးတော့အပြာရောင်နဲ့အနီရောင်ကိုရောလိုက်ရင်တော့ခဲရောင်ကိုရရှိလာပါလိမ့်မယ်။မူလအယောင်3ရောင်ကိုရောပြီးတော့ရလာတဲ့နောက်ထပ်အယောင်အသစ်3ရောင်ကိုဒုတိယအယောင် secondary colors လို့ခေါ်ပါတယ်။အဲ့ဒီအတိုင်းပဲဒီရဲ့ပေးချင်းကဲ့ရဲ့အယောင်တွေကိုရောလိုက်တဲ့အခါမှာတော့နောက်ထပ်အယောင်တွေထပ်ပြီးတော့ထွက်လာပါတယ်။အဲ့ဒီအယောင်တွေကိုတော့တတိယအယောင် tertiary colors လို့ခေါ်ပါတယ်။အဲ့ဒီလိုပဲပေးချင်းကဲ့ရဲ့အယောင်တွေကိုဆက်တိုက်ရောလိုက်တဲ့အခါမှာဒီလိုပြည့်ပြည့်ပြီးလှပတဲ့အယောင်ဆက်ဝိုင်းလို့ခေါ်တဲ့ color wheel ကိုရရှိလာပါတယ်။မူလအယောင်3ရောင်ကိုရောလိုက်တဲ့အခါမှာအမဲရောင်အဖြစ်ပြောင်းလဲတော့မှာဖြစ်ပါတယ်။အခုပြပြနေတဲ့အယောင်စနစ်ကို RYP color system လို့ခေါ်ပြီးတော့ပကြီးစေးတွေမှာဖြစ်ပေါ်နေတဲ့အယောင်စနစ်ပဲဖြစ်ပါတယ်။ဒါပေမဲ့အလင်းမှာတော့မတူပါဘူး။အလင်းရဲ့အယောင်စနစ်ကတော့ RGB color system ဖြစ်ပြီးတော့အနီရောင်အစိမ်းရောင်နဲ့အပြာရောင်ကိုရောလိုက်တဲ့အခါမှာအဖြူရောင်အဖြစ်ကိုပြောင်းလဲတော့မှာဖြစ်ပါတယ်။ color wheel မှာရှိတဲ့ဒီဘက်ခြမ်းအယောင်တွေကိုအပူရောင် warm color လို့ခေါ်ပြီးတော့ဒီဘက်ခြမ်းမှာရှိတဲ့အယောင်ကိုတော့အေးရောင် cool color လို့ခေါ်ပါတယ်။ဒါပေမဲ့ဒီစရာကိုအတိမတ်လို့မရပါဘူး။ဥပမာ color wheel ပေါ်ကဒီအနီရောင်ဟာဒီဘက်ခြမ်းကိုပြောင်းသွားတဲ့အခါမှာတွေ့အယောင်ဟာအေးရောင်ဖြစ်သွားမှာဖြစ်ပြီးတော့ဒီဘက်အချမ်းကိုပြောင်းသွားရင်တော့အပူရောင်ဖြစ်လာမှာဖြစ်ပါတယ်။စောစောကပြောခဲ့တဲ့ဇာတ်အတိုင်းကြည့်ရင်ဒီရဲ့အယောင်ဟာအေးရောင်ဘက်အချမ်းကိုမရောက်သေးပါဘူး။ဒါပေမဲ့အဲ့ဒီအယောင်ကိုအနီရောင်နဲ့ရှင်ကြည့်လိုက်ရင်အဲ့ဒီအယောင်ဟာအနီရောင်ထပ်ပိုပြီးတော့အေးနေတဲ့အတွက်ကြောင့်သူဟာအနီရောင်နဲ့ရှင်ရင်အေးရောင်ဖြစ်သွားပါလိမ့်မယ်။ထိုနည်းတူပါပဲဒီအပြာရောင်ကဒီဘက်ချမ်းကိုပြောင်းသွားရင်တော့သူ့ရဲ့အယောင်ဟာတဖြည်းဖြည်းပူလာမှဖြစ်ပြီးတော့ဒီဘက်ချမ်းကိုရောက်သွားရင်တော့သူ့ရဲ့အယောင်ဟာတဖြည်းဖြည်းအေးရောင်ဖြစ်သွားတယ်လို့ပြောလို့ရပါတယ်။အယောင်ရဲ့အပူအေးသဘောတရားကိုတည်ထားမယ်ဆိုရင်အယောင်ဆက်တဲ့အခါမှာလည်းအယောင်ရဲ့အပူအေးကိုညှိပြီးတော့ဓာတ်ပုံထဲကအယောင်နဲ့ဓာတ်ပုံစံထဲတူအောင်ရောဆက်နိုင်မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့အယောင်ရဲ့အပူအေးသဘောတရားဟာလည်းအရေးကြီးပါတယ်။ဒီလောက်ပဲတည်ထားရုံနဲ့တော့အယောင်နေနဲ့ကစားလို့မရသေးပါဘူး။နောက်ထပ် hue saturation value အကြောင်းတွေကိုလည်းတည်ထားရပါဦးမယ်။ hue ဆိုတာကတော့အနုအယံသဘောမပါတဲ့အယောင်စစ်စစ်တွေပဲဖြစ်ပါတယ်။တနည်းအားဖြင့်ပကြီးစေးပူထဲကနေတိုက်ရိုက်ထွက်လာတဲ့အယောင်စစ်စစ်တွေပဲဖြစ်ပါတယ်။ color wheel မှာရှိတဲ့ဒီအပြင်ဘက်ခြမ်းကအယောင်တွေကို hue လို့ခေါ်ပါတယ်။ hue မှာပါတဲ့အယောင်တွေကိုပဲအသုံးပြုပြီးတော့ပုံတစ်ပုံကိုရေးချယ်လို့အဆင်မပြေနိုင်ပါဘူး။ဒါကြောင့်မလို့ saturation ဆိုတဲ့သဘောတရားကိုတည်ထားဖို့လိုအပ်ပါတယ်။ saturation ဆိုတာကတော့အယောင်တစ်ယောင်ရဲ့ပြင်အားပဲဖြစ်ပါတယ်။ပုံတစ်ပုံရဲ့ saturation ကို short လိုက်ပြီးဆိုတာနဲ့အဲ့ဒီပုံရဲ့အယောင်ပြင်အားဟာတဖြည်းဖြည်းလျော့ကျလာပြီးတော့မီခိုးရောင်အဖြစ်ပြောင်းလဲရမှာဖြစ်ပါတယ်။ saturation ကိုမြင့်လိုက်မယ်ဆိုရင်အဲ့ဒီပုံရဲ့အယောင်ပြင်အားဟာငကိုထပ်ပိုပြီးတော့တောက်ပလာမှာဖြစ်ပါတယ်။ငယ်ငယ်တော့ကအယောင်ချဲတဲ့အခါမှာအယောင်တွေကလည်းရွေးချယ်စရာနေရကြောင်းအရာအလုံးကိုတောက်ကြီးပဲရေးချယ်ခဲ့ကြဖို့မှာပါ။ဒါပေမဲ့အခုတော့အဲ့လိုမလုပ်ပါနဲ့တော့နော်။အယောင်တောက်တွေပုံတစ်ပုံမှာအရန်စုပြုံနေတဲ့အခါမှာအဲ့ဒီပုံဟာပြတ်သွားတတ်ပြီးတော့ဆွဲဆောင်မှုမရှိတော့အမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်မလို့အယောင်တွေကိုအသုံးပြုတဲ့အခါမှာတင့်တော်တဲ့အယောင်အမှုရင်းတွေကိုရွေးချယ်အသုံးပြုတတ်ဖို့လိုအပ်ပါတယ်။ခဲပချီမှာတော့ဒီအပိုင်းဟာအရေးကြီးဆုံးအပိုင်းဖြစ်ပါတယ်။
value ဆိုတာကတော့တွေးအနူးရင်တန်ဖိုးဖြစ်တာကိုအားလုံးသိပြီးသားဖြစ်မှာလားအယောင်တစ်ယောင်ကိုအမဲရောင်ရောလိုက်ရင်အဲ့ဒီရောင်ရဲ့တန်ဖိုးဟာတဖြည်းဖြည်းရင်လာမှာဖြစ်ပြီးတော့အဖြူရောင်ရောလိုက်ရင်တော့သူ့ရဲ့အနူးရင်တန်ဖိုးဖြစ်တဲ့ value ကဖြော့လာမှာဖြစ်ပါတယ်မတူညီတဲ့အယောင်မှာမတူညီတဲ့အနူးရင်တန်ဖိုးတွေရှိကြပါတယ်ရှူအမြင့်ဆုံးဒီအယောင်နှစ်ယောင်ကိုရှင်းကြည့်လိုက်ရအောင်ဒီအပြာရောင်နဲ့အဝါရောင်ဟာ hue level ချင်းတူပေမဲ့အဖြူမဲပြောင်းကြည့်လိုက်တဲ့အခါမှာတော့အနူးရင်တန်ဖိုးတွေကွာနေတာကိုတွေ့ရပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ပုံတစ်ပုံကိုခဲရနဲ့အဖြူမဲပြန်ပြီးတော့ပြောင်းဆွဲနိုင်ဖို့အတွက်အလင်းအမောင်တပေါ်တရားကိုတည်ထားရမယ်အပြင်အယောင်တွေရဲ့အနုရင်တန်ဖိုးတွေကိုပါတည်ထားဖို့လိုအပ်ပါတယ်ဒီပုံကိုအဖြူအမဲအဖြစ်ပြန်ပြီးတော့ပြောင်းဆွဲမယ်ဆိုရင်အဲ့ဒီပုံမှာပါတဲ့အရာဝတ္ထုတွေဟာအလင်းအမောင်ပမာဏတွေတူတူရကြပေမဲ့အယောင်မတူတဲ့အတွက်ဒီအပိုင်းကိုပို့ပြီးတော့ခက်ရင်ဆွဲရမှာဖြစ်ပြီးတော့ဒီလိုအယောင်တွေပါတဲ့အပိုင်းကိုတော့ခက်ဖြော့ဖြော့ဆွဲဖို့လိုအပ်ပါတယ်color wheel ကိုအဖြူအမဲပြောင်းကြည့်လိုက်တဲ့အခါမှာဒီအဝါရောင်ပတ်ဝန်းကျင်ကအယောင်တွေဟာတိတိကျကျဖြော့နေပြီးတော့အပြာရောင်နဲ့အနီရောင်ပတ်ဝန်းကျင်ကအယောင်တွေကတော့တိတိကျကျရှင်းနေပါလိမ့်မယ်ဒီအချက်တွေဟာ live drawing တွေရေးတဲ့အခါမှာသုံးဝင်လာပါလိမ့်မယ်ကိုယ့်အတွက်အရေးကြီးတဲ့ပုံတစ်ပုံမဟုတ်ပဲနဲ့လေ့ကျင့်ရမယ့်ပုံမျိုးဆိုရင်ပုံကိုဖုံးနဲ့အဖြူမဲပြောင်းပြီးဆွဲရမျိုးမဟုတ်ပဲနဲ့အယောင်ပါတဲ့ပုံနဲ့ပဲဒါရိုက်လေ့ကျင့်ဖို့အကြံပြုချင်ပါတယ်ဒါမှအယောင်သဘောတရားတွေကိုသဘောပေါက်လာပြီးတော့နောက်ပိုင်းအပြင်ဘက် outdoor တွေပဲရေးအဖွဲလိုက် live drawing တွေပဲရေးချောင်းအမှုရည်တွေကိုမမှန်ကန်ကန်ရေးဆွဲနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့အယောင်တွေအကြောင်းပို့ကြည့်အောင်တပ်ပုံတွေကိုအဖြူမဲမပြောင်းပဲ sketch တွေကိုများများလေ့ကျင့်ပေးရပါမယ်အယောင်ပါတဲ့တပ်ပုံတွေကို sketch လေ့ကျင့်ပြီးမှမူရင်းတပ်ပုံကိုအဖြူမဲပြန်ပြောင်းလိုက်ပြီးတော့လိုအပ်တဲ့နေရာတွေကိုပြန်တိုက်ကြည့်ပါလေ့ကျင့်ဖန်များလာတဲ့အခါမှာအယောင်တွေရဲ့အကြောင်းကိုပိုသိလာတဲ့အပြင်အတွေ့အကြုံများလာပြီးတော့ကျွမ်းကျင်သွားပါလိမ့်မယ်။ဒါဆိုရင်အခုပဲအဖြူမဲမဟုတ်တဲ့တပ်ပုံတွေကိုလေ့ကျင့်ကြည့်လိုက်ကြတော့နော်။ဒီဗီဒီယိုကတော့ဒါတော့ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။